နမကြီးထရိုက်တာနဲ့ဆရာတစ်ဖက်ဆက်ဆံရေးတာရှိခဲ့ကြောင်းနှစ်ပေါင်း20ကြာမှပြန်လည်ဖြစ်ရှင်းလာခဲ့တဲ့တင်းတင်းယူလိုက်တင်းတင်းယူလိုက်ကပိုးဆန်ရဲ့တုံဝင်သစဉ်တစ်ချက်နဲ့အရန်ကိုအောင်မြင်ခဲ့သူတယောက်ပါရှင်ညီညီနိုင်တဲ့အတွင်းညီတယောက်ဆောင်နိုင်တဲ့ပြင်စပင်းအရွှေကြီးနဲ့ကြက်တေရှိရှိလာခဲ့တာကြောင့်တခေတ်ခါမှာတော့နမကြီးတဲ့မင်းသမီးဖြစ်ခဲ့ပါတယ်ဆယ်တ
က်ပေးတဲ့အပြင်စောက်ရှောက်ဖို့အတွက်အတော်တယောက်လည်းအမြဲတမ်းပါဝင်တတ်ပါတယ်။ယူတာအေးစေးတဲ့သူ့ပုံစံလေးကြောင့်ပဲတင်းတင်းယူလိုက်ကလူကြိုက်များလာချိန်မှာရိုက်တာတယောက်နဲ့အိမ်တော်ကြီးဖောက်ပြန်နေဆိုတဲ့သတင်းတွေကထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီခေတ်မှာဆိုရှယ်မီဒီယာတွေကလည်းမကျန်ပြန့်သေးတာကြောင့်ထွက်ပေါ်လာတဲ့သတင်းတွေကိုတကယ်လို့ထင်သွားခဲ့ကြတာပါ။ဒီသတင်းတွေကထွက်လာပြီးတဲ့နောက်မှာရိုက်တာကြီးလည်းအိမ်တော်ကွဲသွားပါတော့တယ်။ရိုက်တာကြီးလည်းနာမည်ကြီးမင်းသမီးတယောက်ရဲ့အမျိုးသားဖြစ်ပြီးတာမန်မင်းသမီးတောင်မဟုတ်ပဲအကယ်ဒမီ၅ဆုရထားတဲ့မင်းသမီးကြီးဖြစ်ပါတယ်။သူတို့ရဲ့အိမ်တော်ကြီးပြိုကွဲသွားခဲ့ပြီးမိသားစုပြိုကွဲသွားတာကတင်းတင်းယူလိုက်ကြောင့်ဖြစ်တဲ့ဆိုတဲ့ဆွဆွဲမှုတွေကထွက်ပေါ်လာခဲ့ပါတယ်။ရိုက်တာကြီးကလည်းသူနဲ့အိမ်တော်ကြီးဖောက်ပြန်သူဟာတင်းတင်းယူလိုက်မဟုတ်ဘူးလို့ဖြေရှင်းပေးခဲ့ပါတယ်။ဒါပေမဲ့လူသိနေခဲ့တာကြောင့်တင်းတင်းယူလိုက်ကအငွေအနှောက်အဖြစ်အထင်လွဲခံလိုက်ရပါတယ်။သူ့ရဲ့မိဘတွေကလည်းကြောကချမ်းသာပြီးသားဖြစ်တာကြောင့်ရိုက်တာကြီးထံမှပေးဆက်ပြီးနာမည်ကြီးအောင်လုပ်စရာလည်းမလိုခဲ့ပါဘူး။မိဘကလည်းနောက်ခံကောင်းသလိုသူကိုယ်တိုင်ကလည်းနာမည်ကြီးနေစမှာမနာလူသူတွေကြောင့်ပဲတင်းတင်းယူလိုက်ကအထင်လွဲခံလိုက်ရပါတယ်။တကယ်တော့ရိုက်တာကြီးနဲ့တင်းတင်းယူလိုက်ကဆရာတစ်ပည့်ဆက်ဆံရေးသာရှိခဲ့ပါတယ်။တင်းတင်းယူလိုက်ရဲ့မိဘတွေကအရင်ကတည်းကအမှုပညာအလုပ်တွေကိုမလုပ်စေချင်ခဲ့ပါဘူး။မိဘတွေကသူတို့ရဲ့တမီလေးကိုဒီထက်ပိုပြီးတော့နာမည်မပြတ်စေချင်မဲအရင်စီးပွားရေးအလုပ်ပဲလုပ်ခိုင်းလိုက်ပါတော့တယ်။အဲဒီကစတင်ပြီးတင်းတင်းယူလိုက်ကအမှုပညာလုပ်ကိုပါနားလိုက်ပါတော့တယ်ရှင်။ဒါပေမဲ့တရင်အမတွေကြောင့်မြို့မှာလဲသူ့ကိုသူမြအိမ်တော်ဖြတ်စည်းသူအဖြစ်အထင်သေးတဲ့မျက်လုံးနေနဲ့ကြည့်ကြပါတယ်။သူ့ရဲ့ညီမလေးတွေကိုလည်းကျောင်းမှာတစိမ့်တွေကအထင်သေးခဲ့ကြပါတယ်။ကောလာဟလာတရင်နဲ့ကြောင်းမဲတင်းတင်းယူလိုက်ကိုဒါမကသူတို့ရဲ့မိသားစုကိုပါထိခိုက်သွားစေခဲ့ပြီးတော့တမိသားစုလုံးကလည်းစိတ်ဒဏ်ရာရသွားခဲ့ပါတယ်။တင်းတင်းယူလိုက်ကအမှုပညာအလုပ်ကိုနားလည်ကြနှစ်ပေါင်းများစွာကြာခဲ့ပြီးဖြစ်ပြီးတော့အမှုပညာကိုလည်းစိတ်ကုံသွားခဲ့ပါပြီ။မိပကြီးကတင်းတင်းယူလိုက်နဲ့အတူနှောက်ခမ်းကြီးကြောင်ညာရိုက်ကူးဖို့အတွက်ကမ်းလှမ်းခဲ့တာကြောင့်ကြောင်ညာရိုက်ပြီးခဲ့ပါတယ်။နေ့တွေကြာမြင့်ခဲ့ပေမဲ့လည်းသူ့ရဲ့ကြောင်ညာအောက်မှာတချို့တွေကတင်းတင်းယူလိုက်ကိုမင်းသမီးကြီးရဲ့အိမ်တော်ကိုဖျက်ဆီးသူအဖြစ်အခုထိပြောနေကြဆဲဖြစ်ပါတယ်။ဆွဆွဲသူတွေကိုတော့တင်းတင်းယူလိုက်ကပို့စတင်ပြီးတော့တောင်းပန်ခိုင်းတဲ့တော့သူ့အရှိတ်ထိလာရောက်တောင်းပန်ခိုင်းခဲ့ပါတယ်။နေ့တွေကြာလာတာကြောင့်လူတွေမိသွားပြီဖြစ်ပေမဲ့အမကလည်းအမှန်ထင်မှာကိုစိုးရင်ပြီးတော့တင်းတင်းယူလိုက်ကမီဒီယာတွေနဲ့ဖြည့်ရှင်းလာခဲ့ပါတယ်။စိတ်ဓာတ်ရရခဲ့တာကြောင့်စကားကိုထိမ့်ပြောနေရပြီးမျက်ရည်တွေလည်းကျနေခဲ့ပါတယ်။သူကြောင့်ဒရိုက်တာကြီးတို့ရဲ့ဘဝပျက်စီးသွားခဲ့ရတာမဟုတ်ပဲမဟုတ်မှန်တဲ့သတင်းတွေကြောင့်တင်းတင်းယူလိုက်တို့တမိသားစုလုံးထိခိုက်သွားခဲ့ပါတယ်။မီဒီယာတွေရှေ့မှာတင်းတင်းယူလိုက်ကဒီကိစ္စကိုပြန်လည်ဖြည့်ရှင်းရတာကသူ့ရဲ့ဂုဏ်သိက္ခာကိုကောက်ွယ်တာလည်းဖြစ်ပါတယ်။တင်းတင်းယူလိုက်ကနောက်လဲဒီသတင်းတွေကိုမပြောချဖို့အတွက်မြစ်တမ်းရက်ခံလိုက်ပါတယ်။နောက်ထပ်သူ့ရဲ့ဂုံသိက္ခာကိုထိပအောင်ဆွဆွဲသူတွေကိုတော့တရားဥပဒေအရအရေးကြီးသွားမှဖြစ်တဲ့အကြောင်းကိုလည်းသူ့ရဲ့အကောင့်မှာတင်ထားခဲ့ပါတယ်။တင်းတင်းယူလိုက်နဲ့အထင်လွဲခံရတဲ့ရိုက်တာကြီးဘက်ကရောဘယ်လိုဖြစ်ရှင်းလာမလဲဆိုတာကိုလည်းသိကျင်နေကြပါတယ်။ပြည်သက်ကြီးတို့ရောတင်းတင်းယူလိုက်တရုတ်ဆောင်ထားတာတွေကိုကြည့်ခဲ့ဘူးလားဆိုတာပြပြပေးခဲ့ပါအောင်နော်။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။